အားလုံးပဲမင်္ဂလာပါ။ကျမကတော့စင်တီကျော်စောဖြစ်ပါတယ်။အမေရိကန်စာရေးဆရာမမာဂရက်မစ်ချယ်ရေးဖွဲ့ထားပြီးဆရာကြီးမြတ်တန်တင်ဘာသာပြန်ထားတဲ့လေယူတုံတုံကဏဝင်ဝတ္ထုကြီးကိုဖတ်ပြပေးမှာဖြစ်ပါတယ်။ဒီဝတ္ထုကြီးကိုရုပ်ရှင်ရိုက်ကူးခဲ့တဲ့အခါမှာလည်းအော်စကာဆုဆယ်ဆုရရှိခဲ့တဲ့ရုပ်ရှင်ဇာတ်လမ်းဖြစ်ပါတယ်ရှင်။လေယူတုံတုံဝတ္ထုဟာဆိုရင်ပထမတွင်ဒုတိယအတွဲတတိယအတွဲဆိုပြီးသုံးတွဲရှိပါတယ်။အခုပထမအတွဲအပိုင်းတည်းရဲ့အခန်း1ကိုစတင်ဖတ်ပြပေးမှာဖြစ်လို့နားဆင်တော်မူကြပါရှင်။စကားလက်အိုဟာရာသည်အချောအလာကြီးမဟုတ်သူ့ရာတွင်သူ့ညွတ်တက်ဖြင့်အဖန်စားခံရပင်ဆိုလင်မူတလက်တအမောင်ကြီးကိုနှောက်ခဲ့သူစကားလက်လှသည်မလှသည်ကိုမြည်သူများတတိမထားမိကြတော့သူမျက်နာကအထက်တန်းလွာပြင်သစ်နွယ်အမေဤနုနယ်သည့်တရံနေခကြမ်းကြမ်းအိုင်ရစ်နွယ်အဖေဤကြီးခိုင်သည့်အဆက်အပေါင်းတို့အထင်းသာပေါင်းဆက်ထားသည့်မျက်နာမျိုးသူတိုင်အောင်သူမျက်နာကစွဲငယ်ရာကောင်းသည်မေးကတွယ်တွယ်မေးရိုးကကာကာမျက်လုံးများတွင်အစိမ့်နှူယောင်ဖြော့ဖြော့တန်းနေသည်ညိုလဲလဲအယောင်ဆို၍တစက်များမရှိရှေလျားသည့်မြဝန်းပေါ်တွင်ကော့တွယ်သည့်မျက်တောင်များကဝဲကြနေကြသည်။နှက်မောင်သည့်မြခုံးထူထူများကကော့ပြန်လျက်တရိုင်းမွေးပွင့်ဖက်လိုဖြူဝင်းသည့်အသားပေါ်တွင်ပြပြင်းထင်ရှားလျက်ရှိ၏။တောင်ပိုင်းသူအမျိုးသမီးတို့အလွန်အမြတ်တနိုးထားကြသည့်အသားအရည်ပူပြင်းသည့်ဂျော်ဂျီယာနေအောင်မထိစေရန်အုတ်ထုပ်များမျက်နှာဖုံးများလက်အိတ်များဖြင့်တယုတရမွေးထားရသည့်အသားအရည်1861ခုနေချီဝင်းပါသည့်ဧပြီလ1ရက်နေ့၌သူ့အဖေ၏မြိုင်းသားရာရာရောကအိမ်စင်ဝင်ရိတ်တွင်စတူးဝနှင့်ဘရင့်အမွာညီကိုနှစ်ဦးနှင့်သူထိုင်၍စကားပြောနေပုံသည်ပကြီးကားတစ်ချက်နှင့်ကြည်ကောင်းနေသည်တင်မအောက်ခံခွေပေါ်တွင်လိုင်းကြီးတွန့်တွန့်ချုပ်ထားသည့်ဆက်နှစ်ခိုက်ကုံအစိမ့်ပွင့်ရိုက်ပိတ်ပါဝတ်စုံသည်အစိမ့်ရောင်ခုံနှင့်စိတ်ကလေးတည်ဖနှက်နှင့်ပနံရလျက်ရှိ၏ဤဖနက်ကိုအဖေအတလန်တာမှအပြန်တွင်ဝဲခဲ့ခြင်းဖြစ်သည်အနီးတစ်ဝိုက်တွင်အသေးဆုံးခါဟုဆိုကြသော18လမ်းမှရှိသူ့ကားချင်းချင်းတွင်ဤဝတ်စုံသည်လှခြင်းတိုင်းလာနေသည်ခက်ကြက်ကြက်ရင်စည်းကအသက်16နှစ်အရွယ်နှင့်မလိုက်အောင်ဖွင့်ဖြိုးသောသူ့ရင်ဖြိုးဖြိုးကိုပို၍ပေါ်လွင်စေသည်ပုံရိုးရိုးဝတ်စုံဖားဖားကအိန္ဒြေရသည်စပင်ကိုတည်တက်စွာဖိထားပြီးနောက်တွဲထုံနာပုံကတည်ကြည်သည့်အတွင်ဆောင်းသည်တင်းငယ်ပြူပွေးသည့်လက်နှစ်ဖက်ကိုပေါင်ပေါ်တွင်တင်ထားဟန်ကဘိုင်းကောင်းကြောက်ဖိတံအပြည့်တို့ရာတွင်ထိုအိန္ဒြေသည်စကားလက်ဤပင်ကိုစိတ်ထားကိုမူဖုံးကွယ်နိုင်ခြင်းမရှိတမင်ချိုပြုံးနေရသည့်မျက်နာပေါ်ကမျက်လုံးစိမ့်စိမ့်များသည်မဟုတ်မခံသည့်သဘောကိုဆောင်သည်စွတ်ရွတ်နိုင်ဟန်ကိုပြသည်ဘဝကိုခုံမင်တွေ့တာသည့်အတွင်ရှိသည်ရင်ကျေးတိမ်မွေးသည့်အမိုးရာနှင့်နည်းနည်းမြလိုက်လျောခြင်းမရှိအမိုးရာများကမိမိ၏တာယာညင်ပြောင်းသည့်အစုံမနှင့်ကလေးထင်ရသည့်ကြီးတော်၏တင်းကျပ်သည့်စည်းကမ်းအရှိန်ဝါအောက်ကအမိုးအရာမျက်လုံးများကမူသူ၏ကိုယ်ပိုင်မျက်လုံးသူ့ဘေးတစ်ဖက်တစ်ချက်တွင်စတူးဝတ်နှင့်ဘရင့်တို့အမွာညီကိုကကလထိုင်ကိုစီဖြင့်ထိုင်နေကြရင်းရီလိုက်မော်လိုက်ဖြင့်စကားပြောနေကြ၏အစိမ့်ရောင်မန်ကိုကွက်များမှနေရောင်ဖြာတက်လျက်ရှိသဖြင့်မျက်လုံးများကိုမေးထားကြသည်ဒူးစစ်အထိမျက်စိဖနှက်ရှည်စွတ်ထားပြီးကုန်းနီးကြွက်သားများအပြိုင်ပြိုင်ထနေသည့်ခြေတန်းရှိရှိများကိုရွတ်တိရော်ရဲချိန်ထားကြသည်အသက်19နှစ်အရက်6ပေနှစ်လက်မစီအယိုးအစစ်ကြီးကြီးကြွက်သားတင်းတင်းနေလောင်ထားသည့်မျက်နာများနှင့်ညိုညိုဝဝစပင်ကိုစီဖြင့်သူတို့မျက်လုံးများကရွှင်ပြမြူးထူးစွာမိသူကိုများထင်မထင်သည့်ဟန်အပြာရောင်ကုတ်အင်းကြီးမုံညင်းစီအောင်မြင်းစီတူးချက်ပေါင်းမီကိုစီဝထားသဖြင့်ဝါသီးတော်နှစ်တောင်လိုရုတ်တရက်ခွဲ၍မရခြင်းအပြင်ဘက်တွင်ဝင်းလူစဲနေအောင်ချီသည်ဆွေဆောင်ဖြာကြနေသည်
Saint Lundo, the you are now country. Pupu lo on Punija di. Don't the ma buim yadi. Nichi dwe, when Lalia shija e. Amwani go neo imia miago. When a wind lambiga chida miadwe, chida di. Nyenji miaga alone pan twa twa. Through the kemia is a bayo, mieni jiwe. Mimia jadremo. Amwani go dwalia padi. Go long to dwe chiche. ดอลไลควิตออตะกองตะกองแม่เลยคลั่นๆတွင်မျိုးကောင်းမျိုးတန်ယထာကွေးကြီးတကောင်ရှစ်လက်များပေါ်တွင်နှုတ်တီးတင်၍ဝေရင်တခင်နှုတ်အင်ပြန်ကိုစိတ်ရှိရှိဖြင့်စောင်းဆိုင်လျက်ရှိကြသည်ဒေါ်လိုက်ခွေးများမြင်းများနှင့်အမွန်ကြီးအကိုတို့ကြားတွင်အပေါင်းပေါ်သဘောများတမကဆွေမျိုးရင်းချတဲ့ဘွယ်တူညီချက်လည်းရှိနေသည် လကောင်းတို့အလုံးတန်တန်မာမာတရှူတို့လုံးမီငငယ်ရွယ်ရွယ်တတော်ရီကြီးဖြစ်ကြသည်ကြစ်လက်သေးသွဲစေကြည်ကောင်းစေရှင်လန်းဖြက်လက်စေစီးသူများကလည်းသူတို့စီးတီမြင်ကြီးများကဲ့သို့ကျွတ်ဆက်ကြသည်စိတ်မြန်ကြသည်အကင်မတက်လျင်အန္တရာယ်ကြီးသလောက်အကင်အတွေ့တက်လျင်သဘောကောင်းကြသည် စင်ဝင်ရိတ်တွင်ထိုင်နေသည့်သူတို့တုံးယောက်စလုံးသည်ချိန်မွေးမိမလောင်လက်မွေးမိမလောင်တတ်တောင့်တတာကြီးပြင်းလာကြသူများဖြစ်ကြသည်တိုင်းသူတို့မျက်နာများကလေးလံထိုင်မှန်ခြင်းမရှိပြုတ်ဖက်နှုတ်နယ်ခြင်းမရှိတတ်တလုံးလေကောင်းလေတန်ရရာကွင်းပြင်ကြီးတွင်ကြီးပြင်းလာခဲ့ကြသူများစာအုပ်များရဲ့ကညီငွေ့စရာအကြောင်းများဖြင့်ကောင်းရှုံမခံကြသူ တောသူတောင်သားများကဲ့သို့ပင်ဖြက်လက်ကြသည်အားကောင်းမောင်းတန်ရှိကြသည်ဂျော့ဂျီယာပြည်နယ်မြောက်ပိုင်းကလီဒန်ခရိုင်သည်နေရာသစ်ဖြစ်သည်ဩဂတ်စတာဆာဗာနာချာလက်စတန်စသည်တို့နှင့်ရှင်လင်းရိုင်းနေသည်အနေထိုင်၍ရှိကြသောတောင်ပိုင်းသားများကဂျော့ဂျီယာပြည်နယ်မြောက်ပိုင်းကိုအထင်သေးဟန်ဖြင့်ကြည့်ကြသည်တိုင်ဂျော့ဂျီယာပြည်နယ်မြောက်ပိုင်းတွင်မူကနဝင်စာပေတွင် 20ချင်းမရှိသေးကိုရှက်စရာကောင်းသည်ဟုလဲယူဆခြင်းမပြုကြသူတို့အရေးတကြီးထားသည့်ကိစ္စများတွင်နှက်ဆက်ကြွန့်ကျင်လင်းထို့သူသည်လူအဖို့တန်ဖြစ်နေပြီသူတို့အရေးတကြီးထားသည့်ကိစ္စများမှာလဲအချားမဟုတ်အထွက်ကောင်းအောင်ဘာကောင်းကောင်းစိုက်တတ်ခြင်းမြင်းကောင်းကောင်းစီးတတ်ခြင်းတနက်ပြင်းလက်ဖြောင့်ခြင်းပေါ်ပါသွက်လက်စွာကတ်တတ်ခြင်း အမျိုးသမီးများကိုအင်ဂရီတိတ်ခါရှိရှိစောင့်ရှောက်တတ်ခြင်းလူကြီးလူကောင်းတယောက်တစ်ဖွဲ့အရက်တောက်တတ်ခြင်းစသည်လို့ဖြစ်သည်။အိနီယာတွင်မူစတူဝတ်နှင့်ဘရင့်အမွာကြီးကိုမိသူရှိမဲမထင်စာအုပ်အဖုံးနှစ်ဖက်ကြားကစာများကိုလိလာမှုညံ့ပြင်းခြင်းအရာတွင်လဲသူတို့အမွာကြီးကိုနှစ်ယောက်ကိုမိသူရှိမဲမထင်သူတို့မိသားစုသည် ဤအနီးတစ်ဝိုက်တွင်သူတကာထက်ညင်းပိုင်ကျွန်ပိုင်များသည့်တို့ရာတွင်လူဖြူစင်းရဲသားလောက်မြတရားမနိုင်စာမပိုင်ပေထို့ကြောင့်ပင်လျှင်ဧပြီလထိုညနေ၌သူတို့အမွာကြီးကိုနှစ်ယောက်သည်မြိုင်သားယာစင်ဝင်ရိတ်တွင်အေးအေးလူလူကြောင်းနေကြခြင်းဖြစ်သည်သူတို့ညီကိုနှစ်ယောက်စလုံးဂျော့ဂျီယာတက္ကသိုလ်မှကျောင်းထုတ်ခံခဲ့ရသည် နှစ်နှစ်အတွင်းလေးချိန်မြောက်ကျောင်းထုတ်ခံခဲ့ရခြင်းဖြစ်သည်သူတို့ကျောင်းထုတ်ခံရသည့်အခါတွင်အကိုကြီးနှစ်ယောက်ဖြစ်သည့်တွန်နှစ်ဘွိုက်တို့ကလည်းထိုကျောင်းတွင်ဆက်မနေလို့ဟုဆိုကာထွက်လာခဲ့ကြသည်စတူဝတ်နှင့်ဘရင်တို့ကသူတို့ကျောင်းမှထုတ်ခံရသည့်ကိစ္စကိုရည်စရာတစ်ပွဲသဘောထားကြသည်မနစ်ကဖိုင်ယာစတီဗန်မင်းကလေးကျောင်းမှထွက်လာခဲ့ပြီး စာအုပ်တအုပ်ကိုမှစိတ်ပါလက်ပါမဖက်ဘူးသည့်စကားလက်ကလည်းထိုကိစ္စကိုသူတို့နီးသူပေါ်ပေါ်တန်တန်ယူဆသည်ကိုလေးတို့နှစ်ယောက်ကတော့ကျောင်းဝထွက်လာရတာကိုတိတ်ကြွဆိုင်မှာမဟုတ်ပါဘူးကိုလက်တွန်ကလည်းဒီလိုပဲနေမှာပါစကားလက်ကပြောသည်ဒါပေမဲ့ကိုကြီးဘွိုက်ကတော့တိတ်ဆွေးသွားမှာပဲသူကတိတ်ပညာသင်ချင်တာမဟုတ်လား ခုတော့ကိုလေးတို့ကြောင့်သူ့ခင်ဗျာဗာဂျီးနီးယားတက္ကသိုလ်ကရောအဲလာဘားမားနဲ့ကာရိုလိုင်းနာတက္ကသိုလ်တွေကတော့ထွက်ခဲ့ရပြီခုလည်းဂျော့ဂျီယာတက္ကသိုလ်ကထွက်ရပြန်ပြီဒီနှုန်းနဲ့သာသွားလာနေရင်တော့
Gojile Beroma, Boyama Mahobo. Oh, a yimchi babuqua, Tunijane soyen. Paya divin ma, shinny denantale, yarababe. Toyarago, papiadile, Gogamatole, Satinimagonke, Apianayamabe, Praya a yimchi hampi, pure e. Papiello, sip your domeli, nipimala, yapimala, the cuckoo. Sipia be time ye be he'll be a pinier at a doa college on tenia o mala. Pega da pia male, a weegi, scarlet same machine hampion piodi. A lagapioni jaraba. Washington my young nere, scarlet dubaca cosalerega, lingone sisters when we look, the bottu nicha ya vide. Piran zuji puero made it. The law gardre, Ashley ned dupe, pibigo piodare. Biro, Tijankiria, Scarlet Dubu, Matayevabu, Tati Mamashira, Pesela Tayevamale, Scarlet Do, Nashi Luda, Janiare. Palusimapia Male, Nico Nelslo, Alandaja, Olajadi, Stuaga, Sigaro Piamave, Hote, Jankiria, Gulirugo, Chauchen Jame, Tavi Me, Damianiga, Sunda Kanta, Puchogo. Amyong ne tureli. Tiro yanki rui po kantai mala kaba alema lujao rui apie. Pika mala. Dukukuro yuyaro me. Biro birazu ale. Skala ka sipya ni mui hampi basaku yuebya I. Dovi sisu rezakalo ngu guliru bada biochen biocha. Skala ka ro nam taong jimbu toha me sisu rezakao. Chabu ma cha jenobu. Kwe twa pala. Papilo sitai ne umale. Pipi sule mne eya taga sabi, eya weniti, sit down pioni yawe. Einaru ede regale, dekala sunda kanta. Dekala bine akwen ye. Dekala lingon, jaro nago nini yawe. Jabjali regale di ajao. Pine demro hong a jangji pioni rave. Dinin rima, ekam berigale, piosiam gaunom. Pe piosia gaunomle, patti rimale, xiaojali riga, dave pioni jarago. Nata lupe bima, pine quetualu, dodi rabo. Nata lum dangingata, pine quetui, nata lubuerole, piosia gaumam hobu. Dave no, sit down notam a pioja nero, pioi ain't a wentoma, tila. Scarlet Muyaga, do pure a die, Tadwaro maple. Scarlet de do a jango piolin pure, Mabiolin, mutis gawango mea, Jaja nama taunchin. Piometa pioia dole, do mea naga, pionidi, but Chinese written a polaja e. Pitang gomiaga, lipia dauman kittalo, the pia pia candy jadi. Amwani go near gale, Scarlet e a pure gale rejo. A pian pian chayadi. Scarlet go, Ningweon lo miti atwa, pia pia tele, down banjadi. Thru zagago, same way in Zagaya gang lahu, Scarlet go, attend the gym machine. Attend the young yamaga, attend benji like diti. Since this is so dima, may marry a lo maho, Xiao jarui a lo da piti. Scarlet ga, sicko same way in Zachendi, may ma pita do lakanago. Poyu ten shazi di hu ten jadi. Scarlaga, Ningwisia gandi a jama, thru a mani coniawi a jando, Scarlan jang piandi. Janga a tokayaro, goliru mimika, masubula. Lunkedo donaga, thrugo, Virginia dagaduma to piyui, Ambian lazi, a maid of the bontage bongo, piyui a mayadi. A cootiro bama pion. Same yadevu. Gula garo, mimi noke, when a soji griga, tatuavi. Ponte no chamber goli. Guli runio garo, scarlet du chango, larabo, stuaga piodi. Maninya gago. Maninya ga gangandare. Guli rule in tanyo yo. Kindergi madonga, mimi willare minji yo lalu. De eno alumia doachare. Minji ga nere conjim hobu. Scarlet do pepe, pure like bar, Mienjigo la jiba, oh no. Mienjigo, you laro, to mientain le, let a guy canyari.
ရထားဘုကချာတော့မိမိကပ်ပလီနှစ်ယောက်လဲအကန်ခံရတယ်။ကိုလေးတို့အိမ်ပြန်မရောက်ခင်မြင်းဆောင်နဲ့အတွင်းလုံးကလဲအကုန်လျှောက်ကန်လို့ရယ်။ဆောင်းနဲ့ကမိမိရဲ့စတရော်ဘယ်ရီဆိုတဲ့မြင်းကြီးကန်ကောင်းလို့မသေးတာပေါ့။ကိုလေးတို့အိမ်ပြန်ရောက်တော့မိမိကဆောင်းနဲ့ဆင်ပြီးမြင်းကြီးကိုတကြားကျွေးနေတယ်။တကြားကျွေးလိုက်တော့မှကိုရောချောညင်သွားတယ်။ကပ်ပလီတွေကကြောက်လို့ဘယ်ကရင်မလဲ။ ဆောင်ပြေမကရကြည်ရင်မျိုးလုံးပြုံးနေကြတာပေါ့အမေမိမိကတော့အေးအေးဆေးဆေးပဲဟိမြင်းကြီးကိုစကားလေးပြောလိုက်တကြားလေးကြွေးလိုက်နဲ့မြင်းကြီးကလည်းဘာမှမလုပ်ဘူးလက်ထဲကတကြားတွေကိုစားနေတယ်မိမိကမြင်းအကင်တက်ကောင်းနေကိုလေးတို့မြင်တော့မှနင်တို့လေးရောင်လုံးအိမ်ပြန်လာကြပြန်မလားတဲ့ကာလနာလေးတွေကိုလေးတို့မြင်တော့မြင်းကြီးကတရှူးရှူးဖြစ်လာပြန်နေ ဟဲ့ကောင်းလေးတွေမြင်းကဆိုးတယ်သူ့အနာမလာကြနဲ့သွားမနက်ကြမှနင်တို့လေးယောက်ကိစ္စကိုပြောဆိုလို့ကိုလေးတို့လည်းအိပ်ရတဲ့ဝင်ခွေကြတာပေါ့မနက်လေလင်းရောကိုလေးတို့လည်းလစ်ထွက်ကြတာပေါ့အိမ်မာတော့ကိုကြီးကြံခဲ့တယ်သူ့ဘာသာသူကြည့်ရှင်းလိမ့်မယ်ကိုကြီးတော့ရက်ကန်ထိလိမ့်မယ်ထင်တယ်သူတို့အမေမစ္စစ်ဒါလတန်ဒီလူပြောဖဖကြီးတွေဖြစ်တည်တိုင်းသူ့သားများကို ငင်းချိန်ဖြင့်ရိုက်ဆဲရှိသေးသည်။ဤသည်ကိုသိ၍စကားလက်ကမေးခြင်းဖြစ်၏။သူတို့အမေ Mrs. Beatrice Dalton သည်အလွန်အလုံများသည့်မိန်းမဖြစ်သည်။သူတွင်ဝါခင်းနေရှိသည်။ငွေဝယ်ကြုံကပ်ပလီများကလည်းတရာလောက်ရှိသည်။ကလေးကလည်းရှင်းရောက်ထိုးများမက Georgia နယ်တွင်အကြီးဆုံးမြင့်မွေသည့်ခြံလည်းရှိသည်။Mrs. Dalton က ဒေါသကြီးသည်တားလျောက်ကြောင့်မကြာခဏစိတ်ဆိုးရသည်စိတ်ဆိုးလာပြီဆိုရင်သူ့သားတွေကိုမြင်းချိန်ဖြင့်ခက်ဆက်ဆက်ရိုက်လေရှိသည်ဟင်းအင်းမရိုက်ပါဘူးကိုကြီးကိုတခါမှမရိုက်ဘူးကိုကြီးကမွေးချင်တဲ့မှာချက်ပူကလေးမဟုတ်လားစတူဝတ်ကချောက်ပင်နှလက်မှရှိသည်သူ့ရဲ့အမောင်းကိုခုံယူဝင်ကြွားဟန်ဖြင့်ပြောသည်ဒါကြောင့်ကိုကြီးကိုပြဿနာရှင်းဖို့အိမ်မှချံပစ်ခဲ့တာပေါ့မိမိကလည်းကွာ ဒီရွယ်ကြီးရောက်မှဒုကိုရိုက်ဖို့မကောင်းတော့ပါဘူး။ကိုလေးတို့နှစ်ယောက်ဆိုရင်19နှစ်စီကိုလက်ဆိုရင်22နှစ်ခုတော့တို့ကချောက်နဲ့သားလေးတွေကြနေတာပဲ။မနက်ပြန်ဝီကီတို့အကောင်လုံးခင်ပြောခဲ့စားဦးကိုလေးတို့မိမိမြင်းတကြီးစီးသွားမယ်ထင်တယ်။မိမိကတော့စီးသွားခြင်းနဲ့ဖေဖေကမစီးနဲ့တဲ့။ဒီကောင်းကစိုးတယ်တဲ့။ပြီးတော့သမီးတွေကလည်းစီးကွင်ပေးမှာမဟုတ်ပါဘူး။ အဲ့ကံပွဲကိုသူတို့အမိသွားရင်မိမ့်မပီပီသွားစီခြင်းနဲ့တဲ့မြင်းရထားလေးပါလီနဲ့ပေါ်လီမနက်ဖြန်ကြရင်တော့မိုးရွာမင်းမထင်ပါဘူး။ဒီတစ်ပတ်လုံးနေတိုင်းလိုလိုမိုးရွာနေတာပဲ။ကောင်းလုံးကင်ပွဲကိုအိမ်ထဲလို့ရတာလားစိတ်ပြက်စရာကောင်းတာမရှိဘူး။အမလီမနက်ဖြန်ကြရင်နေတာမှာပါ။တော်တလင်းနေရတော့အရှုံးပေးရအောင်မယ်။နေဝင်နာကိုကြည့်ပါလား။တိမ်တွေကိုရဲနေတာပဲ။ နေဝင်နာကိုကြည့်ရင်ရာတီဥတုကိုမှန်းလို့ရပါတယ်။စတူဝတ်ကပြောဤသူတို့သုံးဦးသည်စကားလက်ဤဖခင်ဂျရယ်အိုဟာရာဤဝါခင်များစီတို့လမ်းကြည့်မိကြသည်။ဝါခင်တွေကထွန့်ရက်ပြီးခါစနေရဲသည့်မုဂုဆဝိုင်းအထိမျောမဆုံးနိုင်။နေမင်းကဖလင်းမြစ်တစ်ဖက်ကန်တောင်တန်းများနောက်ွယ်မှကျက်သွေးရောင်ကောင်းကင်ထဲတွင်တိမ်ဝင်စပြုနေပြီ။တကူးလေယူက တုံတုံတိုက်ခက်လာကနှွေးရမှအေးစပြူလာသည်ထိုနှစ်ကနှွေဦးသည်အဝင်စောသည်ပူနှွေးသည်မိုးပြေကလေးတပြိုက်လောက်ရွာပြီးသည်နှင့်ပန်းနူရောင်မမောင်ပင်များတပင်လုံးဝေနေသည်အဝေးကတောင်တန်းများနှင့်မြစ်ဘေးစိန်တော်များတွင်ကျဲဖြူများလိုဖွေးနေအောင်အပွင့်နေဝေနေသည်တောင်တမာပင်များကိုပျောက်တိပျောက်ကြားမြင်နေရသည်ဂျော်ဂျီယာပြည်နယ်တွင် ထွန်းရက်ပြီးကြပြီစီစာနေချီရဲရဲများကြောင့်ဂျော်ဂျီယာနယ်ကမြေစည်းနေနေပေါ်မှာထွန်းရဲကြောင်းများသည့်ပိုး၍ရဲနေကြသည်ဝါစီလေးများကိုမျောနေကြသည့်ဆွတ်ဆူစားလောင်နေသောမြေကြီးသည်ထွန်းရဲကြောင်းများထိပ်တွင်ပန်းနူရောင်ပြေးလျက်ရှိပြီးအရိတ်ထိုးကြရာမျောများတဲ့တွင်မှဟင်းတာပရာရောင်ကျက်သွေးရောင်စောကြီးရောင်စသဖြင့်အရောင်ဆုံးပြေးနေကြသည် ဝါကင်းနေမှာအုတ်တိုက်ဖြူဖြူကလေးသည်ပင်လယ်နေကြီးထဲတွင်ကျွန်းကလေးတစ်ချွန်းနှင့်တူနေသည်။ထ
从业将军庙个，来龙庙的陪，高丽、桂丽、东丽、林丽，曹家阿来白个，这庙外面，本来赶着个面子面面庙街道，一年中，从业将票票面也开不清。曹家阿边的庙白个，都当空间土地，土葬土里，票票团圆么样，贵高位外有一团圆的。 米达卡爷爷奶奶的，毛的漂亮月饼脸，对路浅浅脸的，毛眉圆脸欧尼开样。可把我的娃生意刚从平里面，NPP屋里面，认得的同辈子来到面，真正认识你的话，真正面面，包的你也撇的。你七叔叔爷爷呢，多也买你的，三千八都是的，你也来撇的。 庙么送来的话，看见庙的，内对到里面个庙宇，表偏里的要听下的。话看庙送来，禀报个里庙为内的多少都要的，门台前马边多瑞段，生于二年的，就是陪露露，太是呀露露。这边我见庙个，谁是那些上啊？特地他家公，电脑个，我路得看看半夜喂。 老子进来，拜山内的地户，送你的街道是一，新闻一段台内的，都如同样的，棉花灯、秋灯内，隔壁的大衣，其他叔叔我扎了样的，我给马变拉到，对应阿庙撇的，应该马斯卡来一枚，二零五哈来一等我来扎样的，到瑞等你隔壁马里头，到瑞等内前撇一。 拉维妹妹的，隔壁马里一等叔叔包拉个，切单的，老皮米布上拍都小多的。老皮会变拉到独眼阿庙个，他们追眼撇的，现在呀，他们这婆子包个，他们不会变你的片，顺等不干的面，加你阿的。土卡瑞马，因变不多维护，阿妈尼姑娘要他们家的。 都要对，因边里阿妹个都要咪，阿妹个咪对起。新闻一段，他演斯卡勒个，伢咋咋搞么拉胡少年加咪的。他这斯卡勒伊，那边刚龙跟表哥啥家人咯，都那讲么咯，不都那追家婆，请他比比嘞，不然个没来的。请比比过来耶，过来路因边拉没说啦，别地方么嘞。 古里路尼亚古少爷，斯卡勒个熬先生子，他尼亚马拉。尼古尼亚个，他婆家有爷的，没亚不过，把他妈古里路沃斯的钱了，该阿妹，斯图万的拿送的钱该阿妹，比如古里路呢，都伢子啥阿妹，比如门的东阿，搞外马路，古里路个，你个听马台呗。只要真的几个被人好看阿妹，好不啦？多三把。 只要真的是好人，别人哦，斯卡勒没在把握，斯卡勒应当在意，是别人的路条呢，应当在没的。哎，如果那看未来谁的，斯卡勒家里是别人的路所以，一样没那位。把皮路嘞，是别人的妈啦，不然表面没的。给，过来路呢，我是干没出来，伢子啥没出来，个地别吧，别人嘞。 古里路个地白，六个脚的裤，表表美丽，十多个高跟表的，罢了。斯卡勒个格林个第二路，苏珊汉边美的。门内个阿德兰那个扎克尔的特点，我表了拉十多个，不都妈妈表话不说了，格里别个亚人哦。多里别的个古里路个表来哒，多里别都。阿德兰大妈内个，阿斯里沃基耶阿妈王国里。 Mrs. Betty Hermitage, Charles Milani Roy at Topo. The Dave, a Piozi, Sisaga Jamma Vitane. Tulu Hamu Rineve, Dre Dre Buba. Mania Coliru at the Landa Nibi. Piambo Mieta Sauni Jaro. Tugale Purago, Mieta Nessin Alla, Dre Dwarabo. Manapian, Ashley Wigido in Gawema, Sisa Jan Lemingla Lumiri. Emily, Tamia atu san lulu, tibida ba, skalaga, sepia lepia pin piodi. Tutu, Charles Hermitage,
Hani wiki sesat jalan mama hula. Tapi di lo nyali mesura, asoji kerega. Lurai mati je aso. Jauh jali bakaro. Tapi si paham tu babu. Luale ujang jangne, memisah lulu, balulu. Ba ujang jangne hula. Bringa midi. Natalu peru apa? Tu nama cibe yenira. Dagaro tu bado ya cello ya da. Sekalan ne pasai nama lu, lubunga le memisah. Hey, mahu le ahub be yang tungira. Mana pihon si zamaga turu mahu bu kamya. Ashley ne. Charlie ya nama Milani si zama. Stuwaga awmian dihan pih biolai di. Sekalan ini nadi, amu ayam apa? Tu ya dui. ตุนักขามยาดีผิวยอตัวจัดดีมันมีอะไรตัวเดียวงูจ้าลายตัดเพี้ยจัดดีดีดีเนี่ยผิดตัวดีตุ้มยาลมยากะสตัวกูใส่จีเนจัดดีลูกเอ็กซ์ยันดีสตัวเปลี่ยนสกาเลย์เฉยนี่กูตรีท้าลายมีอีกันนะสกาเลย์เซเว่นซานีวีจะแอนด์ออฟเฉยนี่วีภาษาโรงงานรอที่เราเมียนเซซันลูกบุสิเซมชิบุเร น้องเนี่ยเราจะมาลงมือเลยมิลานิกาเต็มใจมาบุ๋มหัวละทวีเม่ตั้งยี่จี้อ่ะคู่เว็บปีเดือนสิบพี่ดมลงลูนี่ร้านยาลาพินีโร่นับเป็นสโลงาเว่กิสามยามยามพี่เชนจัดเร่ถ้าเจ้ามันนับเพียงเบียวเวซานยาจ้าสาวเว่มาซีเซจ้าลันเมเร่ตัวเล็บปีติกาเบียวไหลเด้แกเป็นลูเลสกาเล่ตัวเล็บเวชกุโรเบียวปีวีมันนับเพียงดูเนื้อดูไล่เมมหัวละ ไล่ดาวบอสกาลก็อำมาตย์เทียนเบียวไล่ดีก้าวเวก็การาบอทามาดูนิมากกว่าแต่ชาเกาหลีรอสวยๆคงนิมาเวคงเชียงคงบอกว่าเพลงอ่ะเป็นเบียวดีถึงเงินเรื่อยกูดูเนี่ยเทนัยมาเร่ปีรอมีบ่มวยใจเลยตัวน้ำมาทายาเมโนป้าสตัวก็เป็นเบียวดีอย่าว่าเร่สตัวนี่เบรนี่กูเนี่ยมีหน้าเวทีตัวจัดดี อันอาเล่เต้นในจัดดีสกาเล่กูปวดตัวมีอะไรด้วยตัวนี้กูเนี่ยดียันนัตตาอยากส่งพิธีได้ยังคู่คนยังมีอยู่มั้งอีมีอะไรเลยกูอยากเล่มีหูมาเที่ยงแกจ้าข้ารายส่งเลยสกาเล่ดีตัวรูดพ่อพ่อหนุนนั้นสาวหนุนในจัดดีกูสิทธิ์พี่พี่เป็นมิชิตัวรูใส่โซจัดดีกูจีเวียนในจัดดีตัวรูอารมณ์เหม็นท้าวปาวิสโอลีมาท่องจัดดีในพิธีดี ยังคุ้มมั้งมันเป็นสิ่งอารมณ์กูตัวรู้ตัวจ้าไล่เลี้ยวไล่ไปมีบางเบื่อด้วยตัวทายมียาสาตัวสามีแต่ก็ตัวมาจังทุกข์กันยังจูนั่นดีนี่กูเนี่ยสโลมิวเล่สก้าพาวนี่จัดดีมันเป็นการลองเกมเบียวเวซ่าจังก้าวไปจังอัชลีเนี่ยมีลานี่รู้จังกูแต่ยังจะพาวเบียวจัดดี ตัวรู้ค่ะแต่สกาลีพังเพื่อนนี่ตัวเลยสกาลก็ติดสกามาเปียวโรยังนี่ดีซูซูก็ช่วยมิวสิอาการตัวเป็นเช่นดีมาที่มาตาเปียกเวทตัวดีสกาลดีไม่ต้องพีดคงพี่นี่อาตัวเลยตัวรู้สกามีอากูเซเว่นสาวผมยาทุกคาดเวม่านี่กูนี่เอาดีเช่นนี่กูเก่งกะมาท่าเช่นท่าเช่นท่าใจนายกูงงจีจัดดี นี่ลงหาทวสาบียาโรสติดตัวงูเส้นตัวบีปิดปากกันอาทิตย์เป็นมีเมียนจีมีอดีเอาไว้ด้วยเย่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 ปนิดีกวนเปลี่ยนท่าด้วยเปลี่ยนลวดเลยไอ้แดนตะโกนจับบีจะมีอะไรมีอะไรจะเสียมีอดียาโรปมาเอาไล่เปลี่ยนลาจับดีเชียร์เปลี่ยนไม่ให้สตัวก็เล่นออนไลน์ดี ตัวเอเยลล์ตาเชียวมีกับลีดูเงลีเดียวอันนับประมาณแล้วหาตัวมีมีสิ่งตัวพีทวัดตัวดีเจงก้าตัวนับไปคุยเอาลูตัวนี้ก็ตัวยาดเขาก็เลยยาดีจงยงพีดีเงี้ยก้าตัวนี้ก็เนี่ยก็สาบตัวนี้ก็เนี่ยเส้นมีอะไรนี่ด้วยอเพนี่อเมริกาเจงก้าไม่นิลล์สาวพีไปเกจิพีดี จิงก์มีดีเนี่ยมีนิดเดียวด้วยวันนี้ดีคุยมีอะไรลูเล่ทากาแต่แค่นั้นกูสาวนี่จัดดีสตูวันนี้เป็นดีสกาเล่กูอุ่นยนต์ละสวยนักสับปีนอ
Mana pian pion weza do sozo layan madi. Tuna pisen laga mienbo do kondabi. Tongda ma be mia tepeda che pone di langli itai don si doja di. Uto go chupia ye o hit no set doja di. Turu joyon chinga noka mien jessi pian. Shiga pontu tu langli go chulai di eka. Mien diago mamiaro. Bringa. Minsetaka, down the mabin o o outrain, shall light the pin, stuwele, shall I yadi? Jingale, kalan landwe, tu mingo, set the yu yadi. Mimiaga, the shore light the pinle. Legu sentoga, nui u mo de pia e jadwe, compula jadi, minugli miago, the piu piu wa ni jadi. Que o gale, mini de de deadwe wicca, cesar redwe, lula bianwe nidi. Yellow Omiago, Niji Nidi. Pray itamia di mianadi, mo mind dwadi, say do nevo yadi. Gully, Minga mali lobo, miella, do yaza lia, savoma papu, dila. E, nale pay me lutinida. Dabi me ma papu qua, mebulu the boyale. Stua ga piodi. Dagaro petti male qua, did a copia yama. Through Ingo, did the cave a lay out there, scar on gongong, a pioya de boom. Do la le la guro, the door one tabo me. One tabo no, yaraba be. Tavi me, piankanima, papa to mamadeu. Macho de the cama pure robo, tu giara le, the mule. Eh, nalle de rita me de. Pajang lo tintele. Mateu li, same accounts ya pamia to pio me lo le. Nigu nio at danja senza nija e. Maro mpiomi wutanabe. Tabi me, tu se zu yenti davare. Tso mengli rilu. Pongwe matadabu. Ho de. Mali erago the pocharabe. Se zu yenle, shesheme. Tabi me. Macho seku dwararo. Tuku guja mequa. Tu ves gabio mado de lamatibu. So sorungaro gonga momo, shushwim piabiave. Tumizave pedum lulu. Do janto kaya lumia, simigong pietora la mamatia. Chen chen pen pen, do pio piaro ye on ne de rave. Biro duale, tilu jansari pari, tinchi am ho babu, do lo babe. Bring a note to lay with jingle lanko lady. Jing ye, dunes gala pionis gari, jami de la. Majau gully, pale, gully lu lupuris garbiorago, geno chow na town ye lu tinula. Ha, bega huya malequa. Menu lumeria, niarga tiem hola. Eriro ngago mignane. Sinwe only anagas veonama. Mintai nidem hola. Piozen, dubioris gari rema. Scarlet se sosia, scamia patla. Jenga, ginetto hampi, miacongo, don't I? Hm, culiru pioris garema, tu se sosia, gam, baba boom. Giararo, culiru udrialo, wanta nebome. Eh. Kuro shire. Kuliruga, Ashley ne, Milaniru, letter dome, lupurungaro, Nene nganja twataluwe. Niko neauti, diago diao, lanji labi, gangi pialaja e. E hote, male the titala mide, stuwaka piodi. Tabi me, pangaizia shiluli. Ashley ne dule, you we kentaram hola. Tingane will you sight am ho babu, duguma, you sight the day. Bring a gangi. Ashley got two or two mapiolo, say so rago mapina mula. Lucentala yeni yatane, tikesago, two piotene tenu, ten. Two piotene lo, tinchen temabo. Mingly regard, tilu kesa mu, two denti and take kuyu chincharem hola. Matibuli, dabi megua, mapio yongli ne, papilu de la pia mali. De kerole, two piochema piomapo. Ludiama, two kesago. ตุ้มเปียวเจมเม่เนี่ยคุณชีราเบ้ลูรีแอนอันเดนว่าอันตัวเม่ลิวว่าท่าเล่พิจิมพิมาบ่ทุเรามาดูเล็บปีติเปียวลูตีรามฮอลล่าเอชลียามิลานิโกเลตเตอร์เมสุราสกัลเลตติบิดาพิมาบ่ทุเราสโอเรกาจูตินีราเบ้มฮอลล่าทุเรามิโอเรกามันมาดาวังเวจินเลตเตอร์เดมิโอเรมิลานิเอมาชาร์กาเล่เอชลีนมาเฮนินเน่เฮนิโกเลตเตอร์มาเบ้ Tavali, do gay some of Hoda. Scalaga, do go nyaza, some of Pedaro, Nene Aune qua.
คุณเชนเอ็งเปียงยังเลยจังทุกข์กันเลยกิสาวไม่มีอาสุวงไหมแต่เราสู้กูจีจอดาบีเราไปนี่มาวะกูจีก็เนี่ยเดียมหูละกูจีชอบอะไรยังไม่มีเปียดตาราจีไปหูดาหูดาบ่ทำไปไม่ไม่สิ่งยังไปช่วงเปียงหัวเล็บเปียวที่ก็เล็บเปียวเนี่ยกูจีรำรวยวุไม่มีอะไรตุ้มยังเวลาเราไม่กิสาบีกูจีเนี่ยทำไมไว้มาด้วยมาเว้ย กูจีเนี่ยจุดลูกจังสงที่ยังชูชูชาชาเนี่ยทบมาเว้ยทำไปไม่กูจีก็เปียวมาไม่好听不ยังเสียนายแล้วไม่มีสิ่งเน้นเน้นยิงตัวเรามาตลอดเดือนตลอดเดือนเปียวมาแต่ก็ตัวโอโชยิ้มว่าดูกูเป็นเราพี่เบิกกะเปียวเลยเด้บาร์เรียนอะไรจะอีเปียวมาเว้ยเอ้ยแต่ก่อนเราเลี้ยงใจอ๋อไม่มีเลยทบไปปะลายอ๋อนี่โนโอโชยิ้มว่าแต่เราเปียวเองแต่นั่นเนี่ยพี่เขาว่าก่อนเนี่ยลูกเปียวมาไม่ ชอบเด็กว่าแต่ก่อนจะมาเอ็นเปียไม่เป็นเลยยี่กูเนี่ยดีเดียวกูเดียวแกคันนี้จ้าอีตัวเนี่ยดีมีไอ้เมียกูเลยมาจับเชื่อพี่วิเดียวกูเดียวเปล่ากันละเลยมีกูเลยมั่งฉันนั่นนี่เจนเว่ใส่โซมีกูเลยเอเยมาใส่ตัวยาด้วยตัวทูอุบาวเปียวแต่ตัวอเมย์เป็นเนี่ยนี่ยามีอยู่ตัวเนียนเจงกูมูจับดีทับพี่เอชลีรู้จำเป็นต้องเมกว่า จงยังเลยไอ้มาเวียจะสามีเอชลีเนี่ยตัวหนึ่งมาเรียกเราวันต่อมาเวียสตูว่าก็เสมาแต่ตาเห็นเพียงมาต่อว่าเนี่ยกว่ามันเป็นเพียงเวสัสรอลุงยานี่มาบ่ปีรอโอ้เฮาตาเวงามีตัวเลยตัวนี้เอาเมียกูเสียสิลาใจอาจารย์จะสกามาเปลี่ยนไม่จ้าสตูว่าอีกคนหนึ่งบาเบียนดีเสียด้วยอย่างเพียงนี้ดีสตูว่าดีเอชลีอินยามาอินเดียกู ผู้เก็บวุฒินับพันมีบ้านยากาเลยตบอตุเกจัดดีแต่ในหลงกาเลยตีจัดดีอินเดียก็เอเซดีสิกันจีดีอินเดียดีสตูเวกอนยังเอาเทนไนเลมิฮูอาลุงก็เทนจัดดีสตูเวนเล่ชีตัวน่าไล่ยี่ดีตัวยาด้วยเพราะงาตบอมาจ้าตั้งเงี้ยเช่นเดียวในพิจิลีอินเดียกูตบอมาจ้าเสียมชี ตัวอย่างด้วยอินเดียก็อจีตันดีเช่นเจตมวยลอนดีสตูว่าอีจัมปะเนี่ยเพียงตัวเดบอมาดูนายทุกเจนดีอมวันยี่คนนี้ปัตมาทุกเจนอาจารย์เจนกวยปีเจนพี่ดีบางมหาเดมิงลีเดียจ้วยอีมีอาพี่อามีล้อหูเบรนเซซูมีเดดีลุงเกดีนุยาดีกามูจงปารุกาวัดจัดดอร์เรนจัมปะดีนายงี้หอบอยู่เวดกูนาย ตัวนี้สกาเลอฮาราโกอเมมเทนด้วยแก่จัดดีสกาเลโกที่แก่ดีมาจ้าวีกลีบวาเรกาพี่ดีกษัตริย์กษัตริย์พี่แก่จัดดีสกาเลกาตัวลมยันสีนั่นดีแต่เป็นแต่นั่นดีจะคู่เปลี่ยนด้วยดีค่ะสกาเลดีอพยูจีพาวาพี่เนวีกบ่าววัดวิ่งเชื่อเสียกางโจไม่มาดูพี่เนวีสกาเลอีมีลงเส้นเส้นมีก้า ชื่อไรลีปัจจัยลีเวก้าเทิงเนปอลาจัดดีและเนชราวมีอากาเลติงเอลลาปาจัดดีข้าก็ติดเวดีอีดีกูยักคุมาตรีพิวมีจัดดีตุรุนิโกเนียกาตุลลาโกเปียนพยาจัดดีเปียพยาจัดดีสกาเลกาตันทรอังติคิกเฮดีตุรุอมวานิโกเนียกูสกาเลกาเปียนวิชิมุงกันพันดีกานัย ตุรุกาเลยแต่ฮ่าฮ่าสีจัดดีทุนนี้ดีตุรุมาหนีกูจ้ะทุจัดดีเนี่ยพี่ดีสกาเลยลาโก้เช็คเงาเป็นจังตรีมาพิมพ์ยาตันนี่ทุนนี้ก็จังโก้เปลี่ยนเปลี่ยนไม่จ่ายทุ่มเงินโก้ไม่มีจัดดีตัวยาจุ้ยอพยพชายวิมยาสกาเลกูรังก์ทุนนี้จังว่าตุรุตรีทามีเอาอลาบยาดีโก้ตุรุมติจ้ะ สกาเลตีเจ้าจ่าลีเดียวกาเมงลีเดียวอาชิติกูมีเลยมันน่ารู้พิจารณ์ทุนิกาอินเดียนิสตูวัดดูจะทวีทวีลงในชาติกูยันดีอากาศวิ่งตัวยันเนี่ยก็มันน่ารู้สิองจ้าลาดีอีดูเพียงสกาเลตีทุนิกาสตูวัดกูตามก็เปรี้ยนลงดากูบ้าขายันเปลี่ยนไรตีเช่นคนยี่กูเนี่ยสลงก้าสกาเลกูชนิจับบี Stuwa di, India go swelan jen mashiro. Prindi le,
tu de ka ga sai ma pa da ba po ke bu di latimoro ko me lai bi scarlet ga tu ru ne yak ane ti yak yak ko lak kan ka le jan ti yak ga mi tu lo mi ni i a chang ko mo tu ru ne yak ma pyo cha i lan shao lin i da da ko mo phya ya ro mi yakku lo lo se twe mo main gli ti yak ko a tu tu chit mi ti a twa tu ru chin na ti သူတို့အချင်းချင်းကြားတွင်မနာလိုဝင်တုံ့မှုဟူ၍မရှိ။ချက်နီးချင်းများကလည်းဤအချက်ကိုစိတ်ဝင်စားနေကြသည်။စကားလက်ကိုသဘောကျပုံမရသည့်အမေကမူဤကိစ္စအထွတ်စိတ်ညစ်နေသည်။ကောင်မလေးကတယောက်ယောက်ကိုလက်ခံလိုက်လို့တယောက်ကရှောင်ပြီးရင်ကောင်းတာပေါ့။ဒီလိုမှမဟုတ်ဘဲနေနို့နှစ်ယောက်လုံးကိုလက်ခံရင်လည်းနှစ်ယောက်လုံးပြောင်းသွားကြပေါ့။စိုးရိမ်တာကဟိုအကောင်မလေးကမျက်နှာများများဒီကောင်မလေးအတွက်နင်တို့ညီကိုနှစ်ယောက်မနာလိုတူရှည်ဖြစ်ပြီးတယောက်နဲ့တယောက်ကြစ်လားခက်လားတွေဖြစ်ကုန်မှာတိတ်ဆိုးရင်တာပဲဒီလောက်တောင်ဖြစ်နေရင်လဲဖြစ်ကြဖို့ဟဲ့ကောင်းတာပေါ့အမေကပြောသည်စကားလက်နဲ့နိုင်ငံရေးတရားပွဲတွင်တွေ့ပြီးသည့်နောက်မှစ၍စတူဝတ်သည်အိန္ဒိယရှေ့တွင်အနေရခံနေသည်စတူဝတ်တယောက်မူပြက်နေသည်ကိုအိန္ဒိယကရိပ်မိ၍မဟုတ်စကနာထိုး၍မဟုတ်အိန္ဒိယကဘိုင်းကောင်ကြောက်ပြီးမင်္ဂလိမျိုးသူကမြေတို့မြမပြောသည့်တိုင်းစတူဝတ်သည်အိန္ဒိယရှေ့တွင်အနေခံနေသည်သူသည်အိန္ဒိယ၏အချစ်ကိုတောင်းခံခဲ့သည်အိန္ဒိယကလည်းသူ့ကိုပြန်ချစ်ခဲ့သည်ယခုတိုင်လည်းချစ်နေသည်ဤလိုမင်္ဂလိတယောက်အပေါ်တစ္ဆာမဲခြင်းသည်ယောက်ျားမပိတရာရောက်သည်ဟုစတူဝတ်ထင်သည်အိန္ဒိယ၏မျိုးရိုးကိုသူလေးစားသည်အိန္ဒိယ၏စာပေနှက်ဆက်မှုကိုလည်းသူလေးစားသည်ထို့မြမကအိန္ဒိယ၏အရေးအချင်းမှန်သမျှကိုလည်းသူသဘောကျသည်ထို့ရာတွင်စကားလက်နှင့်ရှင်သည့်အခါ၌မူအိန္ဒိယသည်ငြင်းငွေစရာစကားလက်ကသွက်လက်သည်ချက်ချသည်စိတ်အပြောင်းလဲမြန်သည်ဤသည်ကပင်ချစ်စရာကောင်းနေသည်အိန္ဒိယနှင့်ဆိုရင်ရှေ့အနာဂတ်ဘာပြက်မည်ကိုကျို၍ပြောရသည်စကားလက်ကမူကျို့ပြော၍ရသည့်အစားမဟုတ်ဤအရေးချင်းသည်ယောက်ျားတယောက်ကိုတတ်တတ်လဲစီနိုင်သည်တို့ရာတွင်ဆွဲမပွေကောင်းသည်ဒါဖြင့်ကိတ်ကာဖတ်တို့အိမ်သွားညစာစားရအောင်ကွာကက်တလင်းလဲချာလက်စတန်ကပြန်ရောက်ပြီတဲ့စကားလက်ကပြောတယ်စွန်တာခန်တဲ့အကြောင်းတည်င်းလေးပါလေကြားရတာပေါ့ကတလင်းကဒါရီတိမှမဟုတ်ပါဘူးကွာသူသိရင်ကပွဲအကြောင်းသူ့အလပပစ္စည်းတွေအကြောင်းတော့ပဲတိမှပေါ့ဘာဖြစ်ဖြစ်အပြင်းပြေပေါ့ကွာတကောင်းမတိုင်ခင်အချိန်ဖြုံးရတာပေါ့သွားလေချာလက်စတန်ကအသင်းဖြစ်နေကြားရတာပေါ့ရက်တို့အကြောင်းလေးပါလေနည်းနည်းသိရတာပေါ့ဒါပေမဲ့သူ့မိတွေယန်ကီမာကြီးလာထိုင်နိုင်ရင်တော့ဂျိုပဲယန်ကီမာကြီးကမဆိုးပါဘူးကွာပရင်ကပြောသည်ဆိုးတော့မဆိုးပါဘူးတနာဖို့ကောင်းပါတယ်ဒါပေမဲ့ငါကတနာစရာကောင်းတဲ့လူမျိုးကိုတိတ်မကြိုက်ဘူးဒူးရောက်သွားရင်ပြပြတလဲနဲ့ဧကန်ရှာပါတယ်ဒါပေမဲ့သူပြပြတလဲလို့လေစိတ်ပျက်စရာကောင်းနေပဲပြီးတော့အဖွားကြီးကတို့တောင်ပိုင်းသားတွေဟာလူရိုင်းနှွေတဲ့တောင်ပိုင်းသားဆိုရင်ကြောက်တယ်တဲ့မိမိကိုပြောလိုက်တယ်ဒူးရောက်သွားရင်တော့လန့်နေတဲ့ပုံမျိုးကြည့်ရတာကျမကြီးကလထိုင်မော်တက်ဝင်နေတယ်လို့ပဲချွတ်ခနဲ့အတန်ကြားလိုက်တာနဲ့လှန့်ပြီးကတော့ကတော့အော်နေမဲ့ပုံမျိုးဒါကတော့သူလန့်တာမပြောနဲ့လीမင်းကကိတ်ချတော့ကိုတနက်နဲ့ပြစ်ခဲ့တာလဲချီအောင်မှာပေါ့အဲ့ဒီတုန်းကတော့မူးနေတာကိုကမမူးရင်ဘယ်ပြစ်ပါမလဲစတူဝတ်ကပြောသည်ကိတ်ကဘလို့မှမအောင်မေပါဘူးကတ်တလင်းတို့ဆာရာဖို့တို့ကလည်းဒီလိုပါပဲသူတို့အဖေကြီးကလည်းဘာမှမပြောပါဘူး။သူတို့မိတွေရန်ကီးမာကြီးကတော့ငါတို့တောင်ပိုင်းသားတွေထဲမှာနေတာကြောက်စရာကောင်းတလေးပါလေပြောတာပေါ့။ဒါကတော့ကွာသူ့ကိုလည်းအပြစ်တင်လို့ဘယ်ကောင်းမလဲ။သူကမြောက်ပိုင်းသူရန်ကီးဆိုတော့တိတ်လည်းမယဉ်ကျေးဘူးပေါ့။ပြီးတော့သူ့လင်မသားကိုလည်းမင်းကတနက်နဲ့ပြစ်ထားတာကိုကွာ။ဘာဆိုင်လဲကွာသူ့လင်မသားကိုတနက်နဲ့ပြစ်တာနဲ့ငါ့ကိုစော်ကားရမှာလား။မင်းကမိမိတာအရင်ကောက်ကောက်ပါတိုနီတဖွန်တိန်ကမင်းချတော့ကိုတနက်နေ့ပြတုံးဟာမိမိဘာလုပ်တယ်လဲသူ့လိုပဲတစ်ဖက်သားကိုမှုချိုးမြချိုးပြောသလားမပြောပါဘူး
Tony pe siawing go kobi, se te kaine, tu pingu dine, Tony dia, lemate wude, a yet jaunu, the nepje, lemapiano wude. Lupita, chrau tiresuro, toto a chine so ne vide, tata gline, nello lite, Tony suswe coni away. Ni coni out the poor jaye, ye like jadi. Mimigaro, mimarema, shamba share, mima wukwa. Bring up to Mimiko, Chijudi. Mimilo yin, say chayare. Peroma, mamavo. Lushe to she so yele. Peroma, kutat migo, a shaya al malobu. E minga da pione. Dininya, impiao yenda. Pivine mamarushima. Dunya, a shamakoye, gangambo. Stuaka, nyamau gobi, pyodi. Changa tokanya yi, ninugo, nga, uropa, levloto, lupura, mamidila. Oh, Matoya len nipoqua. Uropa mata. Tizia shira malu. To Georgia netem papu tumale. Minuale, tosiga minula. Kamam hobu. Kamali regale. Tosia kamali rila. Chomam hobau. Dejaware. Pian a yesule. Pipi pian a yaku. Mami babu. Ashlega bureau. Shukinuya. Tailara vede. Kidale toto sentamine. Ashlegaro. Uropago. The bojar is ya. Ashlero mitazu jam, mendi dawe. Druga, sapiru, kitaru, shumio kenogo, te watana para. Mimiga bureau, ashlero apua, vaginia netare. Vaginia netaria, diluvede. Dugaro watana mapavu he. Sibu mingangong ye. Tapu ye gangong ye. Paimu mingli chojo ye. Piobo kayenyan kaumali e shiye, dovi. Turo uro pari pari, maluche mu. Uro pa matoya roko, papiele. Kune uro pa yawniro, pirin sipsela, penelumale. Engu pianchen lule, mapianya. Uro pa torate, sitayara, pukana po, qua. Taniro, tayama boqua. Hey, brain. Tinya nyaza, tosayamania. Masinzalu yavi, qua. Saint Doria Piapi. Eva Winaru ain't Tommy. Dunyi Golias low, sit in and Tamelu, Topio me. Gone he. Bring out Saint A Tatanswa, Piodi. Down mine Tamaro, Trinle, Tiarabo. Tamaro tra, pay uniform you the lesora, Tiamave. Pinti uniform so you know, Juve qua. Palmi and ni Papa Jirin Nesoy, Mamishane, Duro Mave. Masay Tero. Mayma kawane, tak durave. Kuleru, ibero engo tomrula, jenga lamedi. Turosi toaluaro, nyaza kankong sayamam ho ubia. A yen to mincha chiga, tidwabi. Noctale to mincha muhea divu. Mayma to mincha tiang hatare. Turu yaro a kabli, the yangari puro. Eri to mincha mayma jiga, alone yandre. Papilo to mincha de muherare lequa. Rolo and no so good so lupu sine daga. Bema cablijon when I male gulia. Duro when I ye, day out neapo, dita beroma, boom when I moon. Jen e lay denga, long beyond attended e lay them. Jenny, cablijon dea bindy, dalada mitasu e mui wae john pie. Toja, do now ye di, bama buzia mashi. Lay the ma luchan da mia e, mui wae john mia bibi, Jenny. John by a name a dashidi, let the mamma go, attend the daddy. Hecko, a ye so catch in the la. Stuart got just away, hey, nighty. Ever when now, a no so go so look, my pure one, eh, quack. See ye be met, a no so go so look, my ten line it. Tinet the white ma, loop you red up, pippy, loom made it up, pippy. Don't tell Daredo, dear mamma, she will my pa. Don't tell Dare Lucia, don't tell me, rock at the go. Papilo, poor pit, you emile. Jenga, do the game your monk only the go, but mamma pew. Oh, ho day, Tago Massin's army woo. Genoga, Sibosura, Luchanaji, Almenira, and also go so do you go, come on, hope who lure. Labia Mila, and also go so. Slat dari rulo, look you a soul dreamer, Almeni the la. Ho day, Evega Machanabu. Go hako tone yadamali. Chantamaji rom hobu.
ตัวลูกเรียกตัวพ่อจ้าลูกสิบหกปีอยู่ยังไม่นุกับลีวีป้ามาสกามมกับพี่วุ้มลูกดูจำรู้ฮะกูจังกูตีเลยลุงเฮเรตุงลาลูกก็ยินดีกูเพื่อจีเกอีทุนีมาปีรองจูเรก้าจอดียาปีเน่ควยทวดตีเน่พี่ดิแต่ตาเต็มยาสุดใจยังตัวจวนนี่จ้าดิตำรวจยูนิฟอร์มกูเช็คคู่จัดใจมาตั้งมาอย่าดิ ยูนิฟอร์มนี่สั่งเลยวิเดียวตั้งมือสิเทียนเช็ดไว้ไปจ้าดิแต่ยังหนุ่ยช่วยจ้าดิปงสันหนุ่ยทุกจ้าดินั่นแมรี่ไปจ้าดิตะชูก้าโตจ้าหัวมีไปจ้าดิมีเลียนจอจียามีดีรอปีจวนตั้งนักกายมูจูตัวต่อสาธิตเพียงแต่มีกูมิวปีจ้าดิเช็คคู่จ้าจีอดีตจ้าไม่ไว้ใจอ่ะดิทุกจ้าตั้งมารอหัวมีอาการคนนี้จ้าอี นอกจากนั้นแมรี่จีจีเจเจไปดีได้ลูทูกามุตั้งมารอหัวตาคอมีก็จ้าดีตั้งมารอบุญยาโก้แต่ตามยาก้าช่วยเขาใจยาดีจอจียาปีนี้ด้วยสุดท้ายนี้ตัวก้าลุยเลยสุดท้ายจังสิ่งที่หัวมันสิจ้าแต่ละใจอีตาสตูวัดตัวนี้กูเลี้ยงเนี่ยพอนใจอีตาต้องยากูแต่ตามยาก้าตบหัวใจจ้าดี ตัวยาดุยสตูวัดตัวนี้กูเลี้ยงก้าเอี่ยมมุดดีเชียงก้าดัดดีพอนใจตัวนี้กูต้องยากามุใส่ถั่วลงดีแต่ใส่ชีลีแต่หน้าเพียบเพี้ยนดีทุกจังตัวกูช่วยเชจิมาพิวอัชเลโก้ปูจีอพยพอยู่หลายจ้าดีอัชเลก้าตัวนี้ด้วยมีสิ่งจวนเดียวนั่นแม่จีดีของเอเอท่าแต่เพียงแต่กูเลยสิ่งกันจะ เทนายมีหูยูซาจัดดีเย็บกับการเวดกูปูพี่ยุ่ยไล่ดีเพื่อนยาเขาอยู่ตัวกูรังก์กูอยากกูเล่าดียาดมาดูพี่ดูเอเบลวันดาโก้ทุบพี่ยุ่ยจัดดีเอเบลก็เก็บบาดีอารมณ์อพันทวาดีสามเดือนต่อเลยจะน่าดีตัวลุงเอ็ดตายเทด้วย อัตตาจีสองพิจิตรได้ไม่มาพิมพ์ยาเสียด้วยตัวรู้ลบเองยินจีไปยาดีแต่มารอได้ด้วยคงประกาศนาโกยิ้มตาตัวรู้อภิมยาอภูมยาดีชาติมาปวามาฉันตาลาดูเรจีพิจิตรเพียงอาจารย์สาทุกข์ใจเจมมิชีเอเวดีแต่นับเปลี่ยนอารมณ์เพียงนี้คนสังอาการกว่ามาในวิเชี่ยมลงกบิมาเอาเปลี่ยนนี้ ตัวต่างกูจวนจันดีมวยอะไรด้วยมีตัวมีมวยมีกูเลยตีดีอเมริกาดีเชี่ยชาติดีทุกเจ้าแต่ตามยากาตัวกูตบหัวจ้ากาตบหัวอพยพยุ่ยจ้าเจมพี่ดีอีเวกาเลยตัวรู้ยงซาดีกูพ่อแม่มีตัวยาด้วยยารอไปเชี่ยมยาอีแต่มีมีตัวรู้งเวจมยากามุอีเวกูอธิมจีจ้า ลูกคนนั้นตาไม่หูสูงก็ทิ้งได้จ้าดีแต่เมื่อวันนี้มูลากายารอไปเชียงจีมีตามยากูตาแต่ตาเพื่อสุสานเกดีแต่ตาเต็มยากามีเล่นเนี่ยต้องสาวยูนิฟอร์มเนี่ยสีกันเดียวสียูลาเขจายาดีตัวยาดีกลีจังครั้งก็ลูกชันตาเนี่ยดีทุกจังลูกชันตาตาดีจี สุดแต่จะเปลี่ยนเพื่อยามรวยกูยาดมากลิมยาโมซูมยาโตโคตมามยาอีตามยากูบาลักขันจายาดีลูกชันตามยาเกตุเป็นตุโรเลปีรุนสิพิลาลีเมียวไปงะยังกิมยากูได้เจนจายดีตัวยาดุยคดีมามวยยิ่งเจียพิจตนาพิจดียาดมากลิมยาดุยกูไปเมียมาชีจ้ายาทองเลี้ย ลาเปลี่ยนทวนใจอดีลาเปลี่ยนเลี้ยมยามยาสามมือชีมียาส่งชีตุโซลีลีกองเทมปูตั้งมรอกะมีมันลงเหล่าตะเพียงลามยากูและแค่นี้ดีใจตั้งมรอกูมาปีไหนมักสูมยานี่โตโคตุมยาโซลีลาเปลี่ยนตะเข้ามามือชีจ้ายิ่งลูกเลี้ยงก็สายตั้งมยานี่โตเข้ายาตั้งมยากูอเมียพิวเนียดีกงเปลือดิสเน เพียงยังไม่เลิกจ้าดีแต่นี่เปลี่ยนงาโตลาเลิกกบิมามีวุจ้า
သူတို့တွေအဖို့တမရော်တို့မြင်းယူ၍လာရမည်ဆိုဒီမှာလုံးဝမဖြစ်နိုင်။တို့ရတွင်ရာရောပိုင်ရှင်ကြီးများကချမ်းသာသည့်အတွက်ဂုံယူကြသလိုသူတို့ကလည်းဆင်းရဲသည့်အတွက်မာနကြီးကြသည်။လူချမ်းသာတို့ပေးကမ်းဒီကိုဘယ်တော့မှလက်ဖြတ်မခံကြ။ဤတွင်တမရော်အတွက်လူပြည့်ရန်အစီအစဉ်တစ်ရပ်ကိုလှောက်ကြရတော့သည်။ စကားလေးအပိကျရဲဦးဟာရာဂျွန်ဝီကီဘတ်မိုရိုဂျင်းတာလတန်ဟူးချ်ကာဗက်စသည့်ချန်ပိုင်ရှင်ကြီးများကတမရော်အတွက်မြင်းဝစ်စုံစသည့်တို့ဝယ်ရန်ရန်ပုံငွေထည့်ကြသည်တမရော်တပ်ဖွဲ့ဝင်များကိုဂျုံပါရိုတွင်တပတ်လီနှစ်ကြိမ်စည်ရေးပြသည်လူသိမြင်းအရေးအတွက်မပြည့်သေးသည့်တိုင်မြင်းရပြည်သူများက မြင်းတက်တိုက်ပွဲလေ့ကျင့်ခန်းဆင်ကြသည်စစ်တင်နန်းဆင်းသည့်နေတွင်ရုံနောက်ဘက်ကွင်းပြင်ထဲ၌ဖုံလုံးကြီးတွေအလိမ့်လိုက်ထနေတတ်သည်လေချောင်းကိုညှိ၍အော်တန်ကြီးတွေစူညာနေတတ်သည်ဓာရောင်တွင်တပွေးပွေးလက်နေတတ်သည်မြင်းမရှိသေးသူများကဘူးလက်ကုံဆုံဆိုင်တောင်းတွင်ထိုင်ကာစေးငုံရင်စကားပြောရင်သူတို့ရဲဘော်များစစ်လေ့ကျင့်ခန်းဆင်းသည်ကိုကြည့်တတ်ကြသည် သို့မဟုတ်ရင်စက်ကွင်းပြင်းနေတကြသည်သူတို့အားလုံးတနတ်နှင့်ရင်ပါနေကြသည်ငငယ်လေးကလေးကအမဲလိုက်လာခဲ့ကြသဖြင့်လက်ဖြောင့်သူတွေချင်းဖြစ်သည်တမရော်တို့လူသည့်တနတ်တွေကလည်းအမျိုးစုံသည်ချန်ပိုင်ရှင်များ၏ရာရောမြတ်မှတနတ်မှအစာစိန်တော်ရှိတလုံးတဲများကတနတ်များအထိအကုန်ပါသည် အလေကင်းဒီတောင်တန်းကိုကျော်ဖြတ်ကနေသိပ်ပွင့်ဝဲတို့ကတင်းခဲ့သည့်ပြောင်းရှည်ရှင်းဖြစ်တဲ့နှမြလည်းပါသည်ဂျော်ဂျီယာပြည်နယ်ကိုတဲရုံးကတုံးခဲ့တဲ့နောက်ပွင့်တဲ့နှမြလည်းပါသည်မက်ဆီကိုစစ်ပွဲတို့ကတုံးခဲ့သည့်မြင်းပြစ်တဲ့နှမြလည်းပါသည်နှစ်ယောက်ချင်းချင်းတဲ့ပွဲများတွင်တုံးသည့်ငွေလက်ကန်ယူတဲ့မော်ဇာတဲ့နှမြလည်းပါသည်အိတ်ဆောင်တဲ့နှမြလည်းပါသည် အမဲလိုက်သည့်နှလုံးပူးတနက်လဲပါသည်ထင်းကပလက်ရောင်တလက်လက်တောက်နေသည့်နောက်ဆုံးပေါ်အင်္ဂလိပ်ရိုင်ဖယ်တနက်လဲပါသည်စစ်လေ့ကျင့်ခန်းပီလင်ဂျုံပါရိုကအရက်ဆိုင်များတဲ့သို့ရောက်ကုန်ကြသည်ညမောင်လာလျှင်ရံဖြစ်လိုက်ကြသည်မှလည်းတယုံယုံရန်သူရန်ကြီးတွေမလာခင်ကိုအချင်းချင်းဒဏ်ရအနာတရမဖြစ်ကုန်အောင်တမရော်ဘူတွေကမနေထင်ယူကြရသည် တခါကစတူဝတ်ကဂိတ်ကိုတနက်ဖြစ်ဖြစ်ချင်းတိုနီဖွန်တိန်ကဘရင့်ကိုတနက်ဖြစ်ပြစ်ဖူးခြင်းမှာဤသို့စစ်တင်နန်းဆင်းပြီးအပြန်အရက်ဆိုင်တဆိုင်တွင်အရက်တောက်ခဲ့စဉ်ကဖြစ်သည်ထိုစဉ်ကအမွာညီကိုနှစ်ယောက်သည်ဗာဂျီးနီးယားတပ်ကတော်မှကျောင်းထုတ်ခံရသဖြင့်အိမ်ပြန်ရောက်စဉ်တမရော်ကစစ်သားစုသဖြင့်စစ်တပ်ထဲသို့စရင်သွင်းခဲ့ကြသည်တို့ရတွင် လွန်ခဲ့သည့်နှစ်လကံကတနက်ပြည့်တိကိစ္စပေါ်ပြီးသည့်နောက်တွင်အမေကသူတို့ကိုဂျော်ဂျီယာတပ်ကတော်သို့ပို့လိုက်သည်တပ်ကတော်မှပြန်မလာရဟုလဲအမိန့်ထုတ်လိုက်သည်စစ်လက်ကျင့်ခန်းဆင်းရသည့်အရာတာကိုမတွေ့ရတော့သူတို့ရဲဘော်များနှင့်မျက်စိအချင်းအော်ဟစ်အချင်းတနက်ပြည့်အချင်းစသည်တို့နှင့်စာတော်ပညာတင်ကြားခြင်းဟုသည့်သူတို့အဖို့ဘာမှအတိတ်ပင်မရှိပြောစရာမကောင်း အေးအေးဘဲတို့တော့ပဲသွားကျင်သွားလေကွာကောင်းတာပဲအိုဟာရာတို့ရာရောစက်ကချောင်းယူကလေးကိုဖျက်ကွာပြီးတော့ဖွန်တိန်တို့စကြက်တဲကိုဝင်ဒါမှနေမှာဘာမှတော့ကောင်းကောင်းစားရမှာမဟုတ်ဘူးခင်ဗျပဲနဲ့ဟင်းရွက်ပြုတ်ပဲရှိမှာပဲချင်းကပြောသည်စတူဝတ်ကရေလျက်မင်းစားကျင်လို့လဲမစားရပါဘူးကွာမင်းအိမ်ပြန်နေတော့ညစာမစားတော့ဘူးလို့အမေကိုပြောလိုက် မပြန်မှုပြကျွန်တော်တို့ကိုလေးတို့နဲ့လိုက်ပါပဲအိမ်ပြန်ရင်ကျွန်တော်လဲအမေကြီးကစူမှာပဲဘာဖြစ်လို့နင်းသူတို့နဲ့လိုက်မသွားရလဲဆိုပြီးစူမယ်ပြီးတော့ဘာဖြစ်လို့ပြန်ခေါ်မလာရတာလဲဆိုပြီးစူအောင်မယ်ကျွန်တော်ဟာကျိန်တဲ့အချခံရမယ်ကိုလေးတို့ပါမလာရင်ကျွန်တော်ကောင်းပေါ်မှာတာဝန်ကျမှာပဲအေးဘဲတို့အိမ်ထဲကိုကိုလေးတို့မခေါ်ခြင်းလဲနေကျွန်တော်တညလုံးတိုးထဲမှာစောင့်အိမ်နေမှာပ
ကိုနှစ်ယောက်သည်
Sutiyo naila do jengo lechi laija ii. Toto kade kaume. Eri kapli sure kaunwea. Toto dukha pire kaunwe. Takha taliro muiwe chon sniku piate luri. Piora mandaluluwe. Ikwa dura mimine minnachin masayin jenlo shaunne deye. Tule tilo ni maapo. Hega takuro piota laimeno. Iberu inga kapli re ne tuye. Do inga kapli rega. Jajjoro wapang chao doji saayare. Minu sigaro bene yung dawe saare lu shao jwa mani ne. Jwa ye me megu le taime sita tele makoro wu tila. Pa jano ka ti anu so goso drego ayi lupi jwa ya me hola. Jano le enri te khane nita baare kuleya. Ameji ka tenta pita ve. Mi ngaro do tong yao lungu luso siyene tera yo me. Ke, toa me kwa. Stuwa ka tu mien ni ji go. Tan su pien tu ka. Tan nan chan siyo go. Ata jo yue. Uha ra ru ya re ka. Mie pyo pyo po tu. Kong wien di. Prini chenu I mien miya ga le. Kong yue wien ge cha di. Jien ka mo. Mien le zangu so yue. Lai la di. Jien di. Mien pien chan siyo ran kong ya mi go. Alon chao di. Do ya dui. Tu te ke miya ne. Yen mao dan lai lo di atwa. Kowin kaya jen pia yi. Tungye chao nui ta ne di, ni sui do yaro hu pia ka, sin che shogli itai, chao yu asatu, sin ke cha di. Si sa ka ta pia pia, na shayin sa piu la ne vi. Hei, gu li yi, ska le ka, nya za za pipu ma kao mu la. Pringa stuwe ko, o bio di. Ho de kwa, nga se te ma le, pek me lu e ti ni ya. Mingo papilo tilo tinale. Stuwa ka jen odi. Akantiko nasen bijare etwa. Jisu demare shi.